ားလုံးကမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်သက်တွေအောင်လည်းမင်္ဂလာပါဒါကျွန်တော်တို့အခုမတိုင်းစီလီတိုတစ်ဖက်ကမာဇာရာဝီတို့ရဲ့အပြောင်းရွှေ့တွေက United ကိုဖြစ်ဖို့စောင့်နေတဲ့အချိန်မှာအထူးသဖြင့်မာဇာရာဝီပြောင်းရွှေ့ရောဖြစ်ပြီဗျာ West Ham United နဲ့ Manchester United ကြားအပြောင်းရွှေ့ကအလုံးပြီးသက်လောက်ဖြစ်ပြီပြောင်းရွှေ့ကြီးက15သန်းပတ်ဝန်းကျင်နဲ့ဒီပြောင်းရွှေ့ဖြစ်ရင်မာဇာရာဝီအပြောင်းရွှေ့ဖြစ်မယ်ဆိုတော့အားကမန် United တွေဒီအပြောင်းရွှေ့ရပြဿနာမရှိဘူးဒါပေမဲ့အခုလောလောဆယ်မှာပါဖြစ်နေတယ်ဆိုတော့ဒီလိရဲ့အပြောင်းရွှေ့ဒီလိက United ကိုအရန်ပြောင်းချင်တယ်ဒါမာဇာရာဝီရဲ့ agent နဲ့ဒီလိ agent နဲ့တူတူပဲဖြစ်တော့သူကမန် United ကိုပြောင်းဖို့ကိုပဲစောင့်နေတယ်စောင့်နေတဲ့ကြောင့်ဒီအပြောင်းရွှေ့ဖြစ်လာဖို့လုပ်တဲ့အချိန်မှာ Bayern Munich ကလည်းကန်ဆိုးချင်တော့ Stuttgart ကခေါ်ထားတဲ့ဒဏ်ကစားမကဒဏ်ရသွားတယ်အဲ့ဒါနဲ့ပတ်သက်လို့သူတို့ကလည်း replacement မလုပ်နိုင်သေးဘူးပြီးခဲ့တဲ့ရက်ပိုင်းက Jonathan Tah ပါ Liverpool ရဲ့အသင်းကောင်းဆောင်ကို Euro 20နဲ့ကမ်းလှမ်းတယ်လီဗာပူးစင်ကပယ်ချထားတယ်လီဗာပူးစင်ကမမဟူမဲကိုပဲခေါ်မလားဂျိုးမာတစ်လီဗာပူးရှီကထွက်လာတဲ့ကစားသမားကိုပဲခေါ်မလားစဉ်းစားနေတဲ့အချိန်မှာအပြောင်းအရွှေ့မဖြစ်သေးဘူးအဲ့ဒီနေရာမှာမတိုင်းစတီလီကဘိုင်မြူနစ်ရဲ့ဒါ pre season tour မှာမပါခဲ့ပဲခြံထားခံရတယ်လို့ဆိုတယ်အဲ့ဒါကတင်ကောင်းပဲသလား pre season tour လို့ပြိုင်ပွဲမျိုးမှာဒီလစ်ကိုမသုံးဖို့ဆုံးဖြတ်ပြီးတော့ facing company ခြံခဲ့တယ်ဆိုတဲ့ရည်ရွယ်ချက်ကManchester United တို့တော်တော်သတင်းကောင်းပဲအခုကျွန်တော်တို့ daily mail မှာပေါ်ပြချက်အရ Matthias Tillich က Bayern Munich ကကိုရီးယားကိုထွက်သွားတဲ့ Munich ရဲ့ Asia Tour ဒါ Asia Champions Pre-season Tour Squad ထဲကနေခြံထားခံရပြီးတော့အကုန်လုံးပါတယ် Matthias Tillich ကအဲ့ကိုမလိုက်သွားဘူးဒါဟာ Manchester United တို့အကောင်းဆုံးခွင့်ရဖြစ်ပြီးတော့တစ်ဖက်ကလည်း Bayern ကလည်း Tillich ကိုဆုံးရှုံးမယ်လို့ရည်ရွယ်ချက်နဲ့ထားခဲ့တဲ့သဘောတရားပဲဆိုတော့ဒီနေရာမှာဒီသူတို့ group ကအခုသူတို့ကဘယ်လိုလဲဆိုတော့ဗျာတကယ်တော့ OD ရဲ့ pre-season tour ဗျာ OD ရဲ့ pre-season tour ကိုဒါအာရှမှာလုပ်တယ်အဲ့မှာဒီ OD ရဲ့ pre-season tour မှာအခုလောလောဆယ်နေထားရစပါနဲ့လည်းသူတို့ကဒီကိုရီးယားမှာခြေဆမ်းပွဲကံကံပွဲအတွက်ကြောင့်ဒါ Bayern Munich ကဒီကစားမတွေအကုန်လုံးခေါ်သွားပြီမြေဒီလိကြံခဲ့တော့ဆိုတော့ကျွန်တော်မှတ်မိလား Ricardo Calafiori ကို Arsenal ခေါ်တဲ့အချိန်မှာ Calafiori က Bologna ရဲ့ pre-season ကိုမလိုက်သွားဘူးလိုက်သွားတာကိုချီချာမယ်သူတေချာပေါ့အသင်းပြောင်းနိုင်မယ်ဆိုရဲဒီ sign ပေါ့ဗျာအဲ့ဒါလေ United ကလည်းသတင်းကောင်းပဲဒါပေမဲ့ question က Man United အသင်းကဒီပြောင်းရွှေ့အတွက်ဘယ်လောက်သုံးပါလဲသူတို့ကတန်းလေး10ထပ်ပုံမသုံးချင်ဘူးကိုဘက်က50လောက်လိုချင်တယ်ဒါပေမဲ့ဒီနေရာမှာ Manchester United ကဒီလေအပြောင်းရွှေ့ဖြစ်လာမယ်နောက်ထပ်သုံးရတစ်ချက်ကဘာလဲဆိုတော့သူတို့ရဲ့လူငယ်ကစားသမားလေးဒါ Lenny Yoro ဟာတကယ်ရသွားတဲ့ပြဿနာလေးအိုက်ကစားမလေးကဒဏ်ရအခုလောလောဆယ်အသေးမှာကဖစ်တလီတလောကဒဏ်ရပြန်ကောင်းလာလို့ဒီချိန်ကဆင်းပြီဒါပေမဲ့လန်ဒီယိုရိုကဟိုတနေ့ကဒဏ်ရရသွားတဲ့အတွက်အဲ့ဒဏ်ရကအနည်းဆုံး၃ပတ်ကနေ၆ပတ်ထိနားမယ်ကျွန်တော်အစောပိုင်းတော့ပြောဆိုနှစ်လတွေပိုင်းပုံတော့မဟုတ်ဘူးဒါပေမဲ့၃ပတ်ကနေ၆ပတ်၆ပတ်ဆိုရင်ပရီးမီးယားလီဂ်စဖို့နောက်ကျသွားဆိုတော့အခုလောလောဆယ်ကအခုပရီးမီးယားလီဂ်စတာက10ရက်လောက်ဆိုစပြီဗျာနာမည်10ရက်လောက်မှာ16ရက်မှာပရီးမီးယားလိဂ်စပြီမယ်ကွန်မြူနတီတိုင်းက10ရက်နေဆိုတော့ပရီးမီးယားလိဂ်က15ရက်လောက်ကြာသေးတယ်အနည်းဆုံး2ပတ်ကျော်ကျော်လောက်ကြာတယ်လန်နီယိုရိုက3ပတ်ဆိုရင်လည်းပထမပွဲလွှဲပြီတကယ်လို့6ပတ်ဆိုရင်ပရီးမီးယားလိဂ်ရဲ့ပွဲစဉ်3ပွဲလောက်သူလွှဲပြီဆိုတော့အဲ့ဒါကလည်းမန်ယူနိုက်တက်အသင်းကလန်နီယိုရိုဒဏ်ရတဲ့အချိန်မှာဒီဆန်ဒိုမာတီနက်စ်ကိုတွဲပြီးတော့မတိုင်းတီလစ်ကိုခေါ်ဖို့စဉ်းစားတာပေါ့လေဆိုတော့တေးကြတာတော့ဒီလိကမာဇာဝါဝီနဲ့အတူမန်ယူနိုက်တက်ကိုပြောင်းဖို့စောင့်နေတယ်မာဇာဝါဝီကတော့တစ်ဖက်ကဝမ်ပစာကအပြောင်းရွှေ့ဒီနေ့ပြီးတာနဲ့လက်ပြန်ယူနိုက်တက်ကိုရောက်လာမယ်ဒါပေမဲ့ဒီလေအပြောင်းရွှေ့အတွက်ယူနိုက်တက်ကသူတို့လင်တလော့ကိုရောက်ထုတ်ဖို့ဦးတည်နေတယ်ဒါတကယ်လို့အခုလင်တလော့လေးချိန်ကပြန်ဆင်းတယ်ဆိုရင်ရောက်လို့ရနိုင်တယ်တကယ်လို့အရောင်းဝယ်ဖြစ်တယ်ဆိုရင်တော့ဒီလေအပြောင်းရွှေ့ဖြစ်နိုင်လို့ဒီလေကိုပဲတတ်တတ်ထောက်ဝယ်ကောင်းလဲဝင်နိုင်တယ်ဟာရီမကွာယာမထွက်သည့်တိုင်အောင်ဒါဒီလေကတော့ယူနိုက်တက်ကိုစောင့်နေတယ်pre-season tour ဖြစ်တဲ့ကိုရီးယားကိုသွားတဲ့အသင်းမှာမပါသွားပဲနဲ့ဘိုင်ယန်ကသူ့ကိုခြံထားခဲ့တာကိုကြည်ချင်းအဖြစ် Manchester United ကသူ့ကိုခေါ်ယူဖို့အခွင့်အရေးများစွာရှိနေပြီးတော့ဒီပြောင်းရွှေ့ဖြစ်လာနိုင်မယ်လို့လဲ Football Insider ကသုံးသပ်ထားပါတယ်အားလုံးကျေးဇူးတင်ပါတယ်